ဆိုတာနောက်ကအာလုံးအနန္တ၅ပါးကိုရှိခိုးပါဤဖရာအနန္တ၅ပါးရှိခိုးပြီးတဲ့နောက်တခိုးစုံတွဲပါတဲ့ပေဆုံးပွဲပြိတကြီးတခိုးပါတဲ့တခိုးကအမဲတယောက်တည်းမသိဘူးစုံတွဲသိဟဲ့ပြိတကတခိုးပဲလို့သိမှာတော့စုံတွဲဆိုတော့ဘယ်လိုအတွဲတော့မမင်းနဲ့နောက်ပိုင်းဟောရင်ပေါ်လာလေခေါ်ရင်ပေါ်လာလေจิตတော်သောတော်ကထွတ်ထပ်တတ်ပြီညမျက်စွာဘုရားသခင်ကိုတော်မြတ်သည်သာဝတိပြေမွန်ဇေရဝံကျောင်းတော်မှာတည်င်းသုံးတော်မူစဉ်အခါခွန်နှစ်နှစ်အရွယ်ရှိတဲ့သူကျွယ်ရဲ့သားလေးတယောက်ကိုအကြောင်းပြုပြီးဟောပါလေဗျာအဲ့ဒီသူကျွယ်ရဲ့သားလေးကိုဘာကြောင့်အကြောင်းပြုဟောသလဲအဲ့ဒီသူကျွယ်သည်သူ့သားခွန်နှစ်နှစ်ရွယ်ကလေးနဲ့အတူတကွနေလာခဲ့ရမှတနေ့တစ်နေ့ကြတော့ဘေးအိမ်တိမ်ကိုသွားအဖေပဲသွားတယ်ဆိုတာကလေးကမသိပြည့်ရလားပြိတ္တမသိပါဘူးဗျာမသိပေမဲ့ကလေးကပဒကုသလကိုပြိတ္တပဒဆိုတာခြေရာကုသလဆိုတာလိမ္မာခြေရာကိုလိမ္မာတယ်ခြေရာကိုကြည့်ပြီးတော့ဘသူခြေရာသူသိသူဖခင်ရဲ့ခြေရာကိုကြည့်ကြည့်ပြီးတော့လိုက်သွားလိုက်တာဟောဘေးအိမ်ကြတော့သူ့အဖေတွေ့လူလေးတဲ့မင်းအဖေသွားတာမင်းလည်းမသိပဲနဲ့ဘယ်နဲ့ကြောင့်ဒီလိုက်လာနိုင်သတို့ဖခင်နဲ့ဖခင်ရဲ့ခြေရာကိုကြုတ်သိလို့ခြေရာခံလိုက်လာတာပြိတကြီးခုခေတ်တခိုးတွေပေါ်နေတာစုံတော့ကြီးကြုတ်အဲ့ဒီပညာမျိုးပေးတယ်လေကြုတ်လည်းမတတ်တော့ခက်မှန်လားပြိတကြီးခံကြရပါရဲ့တည်းဟောခြေရခံပြီးတော့လိုက်ခြေရခံလိုက်လာတာတဲ့နောက်သူ့အဖေကသူ့သားစုံစမ်းလို့၍ဘေးတအိမ်သွားနောက်တအိမ်ကနေပြီးတော့အဲ့ဒီအိမ်ကနေဟိုဘက်အိမ်ကူဟာဟိုဘက်အိမ်ကနေဒီဘက်အိမ်ပြန်ကူဒီဘက်အိမ်ကနေဟိုဘက်အိမ်ကျော်ကူအခုပြီးတော့ရွတ်ပြင်းမဲ့ထွက်ရွတ်ပြင်းမဲ့ထွက်ပြီးတော့ရွာထဲပြန်ဝင်ဝင်ပြီးတော့ပြန်ထွက်ထွက်ပြီးတော့ဇေရဝံကျောင်းသွားဖခင်ကျောင်းတော်သွားဟောသူ့သားလေးကလိုက်လာဟောဗျာခြေသားကြီးကောင်းလိုက်လာပြီตุเล่ခင်ဗျာဘာသာရဲ့တဲ့မင်းအခုကြည်စမ်းဒီကိုလိုက်လာဖေးသွားတာသိလို့လားသိပါဘူးတဲ့မသိဘဲနဲ့မဲ့ဘဲနဲ့ကြောင့်လိုက်လာတော့ဖခင်နဲ့သားလိုက်လာခြင်းသည်ဖခင်ရဲ့ခြေရာကိုကြည်လိုက်တော့အမလီသွားထားလိုက်ကြလားဖခင်ရဲ့သားမောလောက်အောင်ဟိုဘက်အိမ်ကူဟိုဘက်ငါတအိမ်ကျော်တအိမ်ကျော်ပြီဒီအိမ်ပြန်လာဒီအိမ်ကလာပြီးတော့တအိမ်ထားကျော်အတော့ကြောင့်ဟိုပြန်ဒီကောင်ကလည်းမလေးရွာပြင်းမဲ့ထွက်ရွာထဲဝင်ပြီးတော့မလေးကြောက်ထွက်လာတာကိုဗျခမချီရတယ်ကလေးဗျာပြောလိုက်တော့မြတ်စွာဘုရားတပည့်တော်သားလေးဒီခုနှစ်နှစ်အရွယ်ရှိပါသေးသည်ဗျာတပည့်တော်ရဲ့ခြေရာကိုသူသိပြီးတော့ခြေရာ၌ကျွမ်းကျင်လိမ္မာသောသားငယ်လေးဖြစ်ပါသည်ဗျာအဲ့ဒါလို့မြတ်စွာဘုရားရှောက်တော့မြတ်စွာဘုရားကိုတော်မြတ်ကဟဲ့သူကျွဲတဲ့မင်းသားဒီမြေကြီးပေါ်မှာနင်းထားသောခြေရာကူသာလျှင်လိမ္မာခြင်းဖြစ်ပါတော့ကွဟောရှေ့ရှေ့တုန်းကနောက်နောက်အခါတုန်းကဒီလိုမြေကြီးပေါ်နင်းတဲ့ခြေရာခြင်းမဟုတ်ကောင်းခင်တက်သွားသောခြေရာကိုလည်းလိမ္မာတဲ့ပုဂ္ဂိုလ်တွေရှိဘူးတဲ့သူကျွဲမြတ်စွာဘုရားတဲ့ကောင်းငင်ငါခြေရာကိုလိမ္မာတယ်ဆိုတာသိကျင်လို့ဘုရားတပည့်တော်အတ္တနာသဖြင့်တရားအခွင့်ပေးပြီးတော့အတိတ်ဇာလံကလေးဆောင်းတော်မူပါဗျာရောက်အဲ့ဒါလို့ရောက်တော့မှမြတ်စွာဘုရားကိုတော်မြတ်ကအတီးတေပါရဏတိယအစချီသဖြင့်ဟောမြတ်စွာဘုရားကိုတော်မြတ်ခေါ်ကြခဲ့မဟုတ်ဘူးလားပြိဿာကြီးဟုတ်ပါဗျာဟောလွန်လေပြီးသောအခါမှာတရားနာပြိဿာကြီးကျွတ်တော့အတ္တမုခီလို့ဆိုတဲ့ဘလူးမတယောက်ရှိအဲ့ဒီအတ္တမုခီခေါ်တဲ့ဘလူးမသည်ဝတ္တဝင်နတ်မင်းကြီးရဲ့အပိုင်စားပေးခြင်းကိုခံရ
အပိုင်သားကဘယ်လိုပေးရတယ်အလျားအဖြစ်ယူဇနာ30ဒါကတယူဇနာ73မိုင်ဆိုတော့ယူဇနာ30ဆိုမိုင်ပေါင်းဘယ်လောက်ရှိ390ထားတော့တရားနာပိဿာဒါလောက်ရှည်လျားတဲ့နေရာသူအပိုင်သားရအနံအဖြစ်အငားယူဇနာပိဿာအနံအဖြစ်60နဲ့9မိုင်ပရိသတ်ရေအနံကအနံကအလျားကကျွတ်တို့390အဲ့ဒီနေရာကိုရောက်လာကြမြတ်သူစားစီဆိုတဲ့အပိုင်စားရခဲ့ဒီအပိုင်စားရထားတဲ့အတ္တမုခိဘလူးမသည်လာရမြလူတွေအကုန်ဖမ်းစားဒီနေ့ပုံသားတယောက်ကခရီးသွားနောက်ကသူ့ပရိသတ်နဲ့အဲ့ဒီပုံသားကအတော်လှတော့လေကြည်တရားနာပရိသတ်ဘလူးမကလူတွေမြင်တော့စားမလို့တအားပြေးတအားပြေးရင်ကနေပြီးတော့ပုံနာမျက်နှာလေးလဲမြင်လိုက်ရောသူအယုတ်ဆိုးသလောက်ပုံနာလှတာတွေ့လိုက်တော့ဟဲလှလိုက်တာပုံနာလေးဟဲမလေးနှာခေါင်းလေးကလည်းသွဲလို့ငါနှာခေါင်းထဲပါဆိုင်တော့သူ့ပါးစပ်လေးကလည်းလှလိုက်တာကာကြီးလေးလိုမဲပါးစပ်လေးလှတော့ကာကြီးလေးလိုလေပါးစပ်ကလေးကလည်းလှပါးစပ်ကလေးလေးလှတယ်နှာရံကလေးကလည်းသွဲတယ်မျက်လုံးကလေးကလည်းကြည်တယ်ခေါင်းပေါ်ကဆံမင်ကလေးကြတော့နှမြင်သုံးမြင်အေးလှလိုက်တယ်မျက်နှာလေးပါလားပုံနာမြင်တော့ตาရနှစ်သက်ပြီးတော့ဘလူးမကပုံနာထံတအားပြည့်အသွာဘာပြောကောင်းမလဲနောက်ကပါလာတဲ့လူတွေအကုန်ထွက်ပြီးပုံနာပြိဿတင်ရှိတော့မရှိတော့ပုံနာလေးကိုဘလူးမကြီးကလေအေးသာမှတ်ထားနော်တနာသွားငါစားရင်သူသေးပါတဲ့ငါကလည်းသူ့မျက်နှာလေးမြင်ကလေးကစားချင်စိတ်မရှိဘူးတဲ့ဘလူးပဲဒီခေတာမဟုတ်ဘူးငါစားချင်စိတ်မရှိဘူးတဲ့သူ့တနာတယ်တဲ့ဟောဘလူးမှတနာသွားတော့ပုံနာလေးကြောပေါ်တင်ပြီးတော့သူ့နေရာခေါ်သွားရော gain ပုံနာနဲ့ဘလူးမှအတူတကွပေါ့ဗျာအတူတကွာပေါ့နေကြထိုင်ကြပုံနာမဟုတ်ပေါ့ဗျာစွတ်တို့လို့ဆိုကြောက်ပါအာမျက်နှာမကနဲ့ဘာနာမကရဲနဲ့တော်ကြအချိန်မတန်လို့သူတော်လာပြီအခမသိင်ကြိုက်စားကြစားမှာတာမင်းသူရဲ့စက်နဲ့သူ့ကြတော့ဘလူးမနဲ့ပုံနာအဖင်ပြေးလို့နေကြသို့တော်လဲတရားနာပိဿာဘလူးမကလေအဲ့ဒီပုံနာကိုဟောလှိုင်မူကြီးတဲ့ထားပြီးတော့ကြောက်ဖြာကြီးပိတ်ပိတ်ထားခဲ့သူမရှိတော့ထွက်ပြေးမှစွလို့တဲ့ငါကလူသားစားတဲ့ဘလူးမတန်ရုံးစင်တော့တွေ့ကြမိပြီလေသို့ပါတော့လေတနေ့နေ့တစ်ချိန်ချင်းငါဒုက္ခပေးမှာပဲလို့ငါကိုကြောက်လန့်ပြီးတော့ငါမရှိတော့ထွက်ပြေးမှာစိုးရတယ်ကြောက်ချာကြီးပိတ်ထားတယ် तू မရှိတော့ तू မရှိတော့ပိတ်ထားပြီးတော့ तू ပိုင်ဆိုင်တဲ့မြေပြင်ပေါ်မှာရောက်လာတဲ့လူတွေကိုအကုန်လိုက်ပြီးတော့လူပသိုးတွေလူပြည်သားလူတွေမှအဲ့ဒါလူတော်မို့ပသိုးတွေလူအင်ကြီးတွေလူစီရလူဆန်နေလူဘု து အတွက်တုံးဆိုတော့သူ့အဝအတွက်ပုံနာအတွက်ပုံနာအတွက်လူလူပြီးတော့တရားနာပရိသတ်ရေဟောကြည့်အဲ့ဒါတွေသူ့လင်သားကိုပေးရောဒါဝိဒီအင်ကြီးဝိဒီပစိုးဝိရောတို့ကလူသားစားပြီမလို့မောင်ရေမောင်ကတော့လူသားဖြစ်နေတော့ဆန်နဲ့စီကိုစားတယ်ယောယောယောဓာတုစားတနာစရာနော်ဘလူးမလည်းပြိတ္တာတနာစရာပေါ့သူခမရသူကလူသားစားပြီမဲ့လို့သူ့လင်းသားအတွက်ဆန်နေစီတွေအဝတ်ထည်တွေယူပြီးတော့ဓာတွေကိုကျွေးသည်သူသွားတော့ကြောက်ဖြာပိတ်သူပြန်လာတော့ကြောက်ဖြာဖွင့်ဒီလိုနေပြီးတော့လာခဲ့ရဘလူးမသည်သတ်တန်ဒီခလို့ဟော6လလွယ်ပြီး10လကြာဖွားပါရောဗျာတကြံကံနဲ့ပါတဲ့အတိုင်းတော့ဘလူးမလည်း6လ10လပဲလားဖေ။ဟုတ်တယ်6လ10လပဲ။အဲ့ဒါကြံကံပါတဲ့အတိုင်းမယုံရင်ဗရကုသလမန္တဝဇ္ဇမှာကိုဖါကူရှာကြည့်ကြ။6လလွယ်10လကြတော့ဖွားရတဲ့မြို့။ဖွားတော့တားရောက်ကြလေ။ဟဲ။ဟန်ကြလိုက်ပါပြီ။ဟောရေငါ့ကိုပြစ်မသွားပါနဲ့တော့။ပ
ုံနာကပြောတယ်အိုးမင်းကိုဘယ်တော့မှပြစ်သွားမယ်ပြောလို့တော့မဟုတ်ဘူးလေတဲ့လူသားနဲ့ဘလူးမဆိုတော့တနေ့နေ့တစ်ချိန်ချင်းကြတော့ငါဒုက္ခပေးမှာပဲဆိုပြီးတော့စိတ်လေးပြီးထွက်ပြီးမှဆိုလို့ကြောက်ခါကြီးတောင်ပိတ်ပိတ်ထားခဲ့ရတာမဟုတ်လားမသွားပါဘူးကွယ်စိတ်ချပါတော့စိတ်ချပါဆိုပေမဲ့လို့ကြုတ်ရှိတုံးကစိတ်ချတယ်ကြုတ်မရှိရင်တော့တော်တော်သားဖာပိတ်ခဲရမှာဟောဒီကြောက်ဖြာတိုက်ပိတ်ပါမင်းစိတ်မချပိတ်ပေါ့ဒီလိုနဲ့ကြောက်ချာကြီးပိတ်ပိတ်ထားပြီးတော့ဘလူးမကရှာကျွေးအလုံးလုံးမစားရဘူးလူသားများအဆင်ပြေခြင်းတော့ဘလူးနဲ့တွေ့ကျိတာအဆင်ပြေခြင်းတော့ဗာနဲ့တွေ့တောင်ကမျိုးဝတကားတွေပြောရအောင်ခင်ဗျားတို့ရှာရဖို့ရအလုံးလုံးရပင်မနာအဲ့ဒါလို့ရှာကျွေးလောက်ကန်ကျွေးတဲ့ဘလူးမများလိုချင်ဘူးလားအနာပါနာနဲ့မွေးရတဲ့ကြောက်ချင်ကြောက်နေပါပါမကြောက်နဲ့ဘလူးကမျက်နှာသာအယုတ်ဆိုးတာမြင့်တာကအယုတ်ဆိုးတာအစကအရာလူလိုလောက်ကန်ကျွေးတယ်ရှာကျွေးတယ်ဖွေကျွေးတယ်ဒါပြောတယ်ကြည်တရားနာပိဿာကြည်အဲ့ဒါလိုရှာဖွေလောက်ကန်ကျွေးပြီးတော့လာခဲ့ရသားကလေးကအရွယ်ရောက်လာခဲ့ပြီအရွယ်ရောက်လာတော့ကလေးလေးကကြည်ကြည်ပြီးတော့သူ့ဖွေမျက်နှာကြည်လိုက်ဟာဖွေရလားဟာသူ့မျက်နှာကြည်မလေးကြောက်စာကြီးကြောက်စာကြီးရှိတော့မေးလို့မကောင်းသေးဘူးဖေကလှတယ်မေရရုပ်ဆိုးတယ်ဗာမေးကြည့်ကြည့်ပြီးကြောက်ကြောက်နေတယ်မေးမယ်ရှိတော့မေးလို့မဖြစ်ဘူးအယုတ်ဆိုးတဲ့မေရခံချင်မှာမဟုတ်ဘူးဟောသူ့ဖေနဲ့နှစ်ယောက်ချင်းနေကဖဖေတဲ့ဖဖေကြတော့လှတယ်ဗျာတဲ့အမေကြတော့ဘာလို့အယုတ်ဆိုးတာဒုံးနဲ့မျက်နှာကြီးကလည်းဘူးတွေဒစ်တိနေတဲ့သွားကြီးကလည်းရှည်ကြီးပဲတဲ့မျက်လုံးကြီးကလည်းလင်ကွင်းကြီးလောက်တဲ့လကွင်းကြီးလောက်ကြောက်เสียကြီးတဲ့ဖဖေဖဖေနဲ့မေမေဘာကြောင့်မတူကြတာတော့အော်ตาကလည်းကွယ်ဘယ်တူမရောပါရဲ့အဖေကလူသားမေမေကဘလူးဗျာလူလေးလမ်းလားလမ်းတော့ပေါ့ဗျာဘလူးဆိုရင်ကြုံဒီနေရာမနေချင်တော့ဘူးအော်လူလေးရဲ့ဒီနေရာမနေချင်တော့ဒီလိုမပြောနဲ့လေမင်းအမေကမွေးတော့မင်းကအမေသားပဲကို့အမေဘလူပဲမကိုကလူပဲသားရဲ့ဘလူပဲဖြစ်စေလူပဲဖြစ်စေတရိစ္ဆာန်ဖြစ်စေဘယ်လိုပုဂ္ဂိုလ်သတ္တဝါဖြင့်ဖြစ်စေကိုမွေးထားတဲ့တာသမီးကိုကိုအမတန်ချစ်ကြပါတဲ့သားရဲ့တာကြောင့်သားရဲ့မင်းဒီလိုမပြောနဲ့နော်ပပေးတဲ့ဒီလိုမပြောနဲ့ဆိုပြီးကြုတ်တော့မနေချင်ဘူးဗျာတဲ့ကလေးလေးကအရွယ်ကလေးရလာတော့တရားနာပိဋကကြောက်ဖြာကြီးဖွင့်ပြီးသူ့အဖေပြင်မဲ့ထုတ်ထားသူ့အဖေပြင်မဲ့ထုတ်ထားသူ့မေကပြန်လာဟောဘောင်ရင်ဘာလို့ကွယ်ဘာလို့ပြင်မဲ့ထွက်နေတာတော့အိုးတဲ့ပြင်မဲ့ထွက်နေတာကြောက်ဖြာကြီးပွင့်လို့ထွက်တာလေဟင်ကြောက်ဖြာကြီးဘယ်သူလာဖွင့်တော့မင်းသားဖွင့်ပေးတော့ပါကွယ်လာလာလာတောင်းဝင်ပြောင်းဝင်ကြောက်ဖြာကြီးဖွင့်ပြီးတော့လှိုင်ကူလည်းပြန်ထက်ခီးထွက်သွားပိတ်နောက်တစ်ခါသားလို့သူကဖွင့်ပြီးတော့ဖွေပြင်းမဲ့ထုတ်ထားပြန်ရောဒီလိုဒီလိုသူ့ဖွေပြင်းမဲ့ထုတ်ထုတ်ထားတာဖြစ်တော့သားကိုချစ်တဲ့ဘလူးမခမရသည်သားအပေါ်အမြင့်ဒေါသလည်းပါမမထားပါမမမင်းမဲ့ချင်းငောက်ချင်းမရှိမေတ္တာဖွင့်တာဆိုတဲ့ကငြိမ့်ငြိမ့်သွားရှာသည်မိခင်များရဲ့မေတ္တာဟေးငါကြီးများနှမများအတူယူထားကြသမားကွဲ့မင်းတို့ငါတို့ရဲ့အမေတွေလည်းဒီလိုပဲဟာဒီထဲအဖေလို့သူကဒုတ်ကြီးနဲ့ရိုက်မဲ့လို့ရင်တော်တုတ်သေးသေးနဲ့လုံတော့ကလေးမတော်တဆရိုးဝနုနုကျိုးသွားရင်ဒုက္ခအမေကဟဲ့မင်းတို့ငါတို့အမေတွေလည်းဒီလိုပဲဟာအဖေလို့သူရိုက်တော့လေအမေလို့သူကတားခဲ့သည်မိခင်ရဲ့မေတ္တာကွဲ့ကြီးမားလုံးလို့ကြည့်အခုမလဲမမှန်ဘူးငောက်လဲမငောက်ဘူးနောက်တော့တရားနာပိဋကသားလို့သူကဖဖေတဲ့ဘလူးမကြီးလည်းတော့မနေနဲ့ကျွတ်တို့လူသူပေါ်တဲ့နေရာပြေးကြပါစို့လို့သူ့အမေမရှိခဲ့ကြကြောက်ဖြာကိုဖွင့်ပြီးတော့တရားနာပိဋကကြီးဟောသူ့ဖေကိုထမ်းထမ်းပြီးတော့တအားပြေးတအားပြေးတော့ဘလူးမပြန်လာပြီဟောအေးလိုင်းမူကြီးပွင့်နေပါဖြင့်လားပါလူကလေးဟဲ့ตาကလည်းขอလို့မရမောင်เอ๋ไปกูเนี่ยตั้วจะเลยตะโถ
Amale, eh, se sani yada hopa liagane. Pamia, a two san sergeant, Lutoran, Tonane, go up with the Dimia shop, will eat the la. They would the Pudina shop, will eat the la. I am a corner, a jay la. Hoga, be she. Majaro, Diana, be the ho, a melu, you got no kind of light. She are kind like. Like to tweet. Ma, how to get out? Oh, Ma, be the move up where it may not cool be that. Oh, Daga, Ma, like you keep the kids out, huh? Da, Luli, Lali, I don't have to. Don't have to so be a pian cordwa. Cordwa be the Languida, Tabby, Jump Shabby. Now the Dalu do an innocent. มาเพียบผู้ดีใจเนาะนอกกันไล่ไล่ลามาง่ะอเมยะอานาเปญ่นน่ะอย่ากูง่ะปั้นชะปิติยินลุกออกปิได้นะเมยดาก๊อเนเนเมยหลอกติอฉิ่งจ้ะรออเมปากกันลุเมเมยเด้โหเมเมรู้อ่ะอะเตจี้บาเด้ตารู้อ่ะอะเตเงบาเด้อะเกลุยเมียเมเมรู้อ่ะอะยินตีซวายเด้เมบะติสีกูจั่นยึดเด้ตาตะมีปั่นยูทุ่งซั่นหมู่ อเมมาปาปิสิริชื่อตรงเค้าเนี่ยปริยะนี้เนี่ยมวยไล่ดอลูเลอเมมาเมนอลูตาริหลูดอชวยรงมวยซะดิบ่ရှိဘူးဘောသားရဲ့ဒါပေမဲ့လို့အမေအပိုင်းစားရတဲ့ဟောဒီမြေပင်ကိုငါသာတတ်မှတ်ပြီးတော့ထားပြီးတော့အဲ့ဒါမိဘရဲ့အမွေနဲ့အမေသင်ငါသားရမှာပေါ့ဒီနေရာကဒီနေရာထီအောင် ဒီနေရာကဟောဟိုနေရာရောက်အောင်ဒါအမေပိုင်ဆိုင်တဲ့နေရာကွဲ့လို့တရားနာပိတာအမေခမရကသားကိုချစ်တယ်သူ့ရည်ရွယ်ချက်တွေမသိတော့နေရာလေးတွေတတ်မှတ်ပြီးတော့ပြလိုက်အဲ့ဒီချိန်ခါမှာတရားနာပိတာသားလို့သူကသိပြီးတဲ့အချိန်ကြတော့မှအမေအာနာပြန့်နှံ့ရာဒီဟောဒီဘက်ကြည့်လိုက်တော့ဒီဘက်မျက်နှာခါ ดีเนี่ยเรตูไปเนี่ยมิโหก็อยากอยู่ตัวมาไปกายอเมไม่ใช่แต่เฉยมาอภัยกูทั้งบิลิปอเมต่อได้ถั่วตัวอเมถั่วตัวมาจ้องชาจีภွင့်ตัวอภัยกูทั้งตะเวปี้จาโซลาเนี่ยตากะทั้งปีตะอาปี้ไล่ตาเตียนาปิตะยิไม่ใช่หรอกมีกันหูก็พะคูกูปี้တော့มิโหก็กั้นซะอะอยากมา ไล่ลาบิอเมลุตุเปยตาจีอเมลุตุไล่ลาบล่ะไล่ลาครับตาโรเมโกตะนาเฮเปลี่ยนไงจะบ่าอ้อลูกะเลอเมมาบาอะปิชิตรงตาเยมาเวเปลี่ยนไงบ่าတော့ นมัยเมงก็หมองยิไม่ฉิดลูกบ่ปู่เมนตากะละลูมะเมคลีสู่တော့ตะหยอกแท้ตู่ตั้วจินญาปี้ตั้วลูกเบ้มาต่อบ่มะโดตาอโลไล่ปี้တော့หมองไล่ยาบาละกวนนมัยเอ๋ถ้าใบแม้ลูกตาเอ๋เมี่ยวเมอภัยกะดีโอไล่ยาได้โซนี่ดางาตาเปลี่ยนลายเมอภัยป่ามาบ่เวลูกะเล แม่อาจารย์ปลุกพี่รออเมรุฉิฉิงโกตะลุตุมะขวนมาเลยเนี่ยเปลี่ยนแกบ่าတော့แม่เปลี่ยนลายแม่อภัยปามาเวมะเลยขะเมียก็บลุจุตโตก็หลู่ซาตั้วจุตโตนอกกูมะไล่เลยเนี่ยเปียวไล่ถ้ากวยเยเยซะซะจิเปียวอย่าบ่าเวยลูลี เมงอเมโกละลั่วพี่รอเซลละพ้าละแกเดอเมบาซาเยอเมโกจ้องฉิดตอฉิดเดบยากระเปญนี่อาจิจ้องจ่ายหามจี้จินบูลูเลยเยอเมรุบวะษาติโกกะทียกตุเยหมู่บาซาเยทียกตุเยหมู่บาซาเยอเมโกเมตตาจีไม่จี้จินน่ะงะตาติโลปิดตั้วยาดะล่ะเมนโนตาพะเลยะเวชิอเมเตยะมาบาซาเยเปลี่ยนแกจะบ่าတော့ ตารุเยอเมดุขขะเพิ่นมีเกณฑ์นี้หมดลุงาตารุอเมโกปิดมาทาเกบาเนงาตารุเปลี่ยนแกจะบ่าတော့หมองเอกุตารุช่อหมดพี่รอเปียวบ่าอูเปลี่ยนแกจะบ่าတော့แค่แต่กวยมิ้นตนาลุหมองเปลี่ยนญินโตแลตารุตุก็ไล่มาบ่ฮู้
ทำอะไรตบยายเล่นบาบาตบโยไม่ไม่มาไล่ผู้เฮ้ยเสียสละจะตายเย้เย้เสียสละจะเปลี่ยนบาบีเย้งาตาหูกูน่ารู้เสียละบาบีรอนู้ชุดแต่จุ๊บีอเมมวยกันเลยทำอะไรคุณเอาปีไล่จ่าละไล่เลวเลยวะล่ะไล่เลวเลยปีจ่าจ่าด้วยมันมีในน้อเวตาดมีจีบชาลุเลยไม่เวลุนี่เนี่ยวะไล่ใครมากูไล่เลวเลยปีจ่าจ่าด้วยมันมีในน้อเวปีอันนั้นยิ่งเอ๋ยไม่กูตั้งหน้าเองน้าพ่อในเอาลงปีอันเอวะล่ะมาตุ้ยท่ากระดาทับเอาไม่มาเลยอัตเตอร์วิจวงโลลวงมูรุเลสวิกาเนียวดีเดี๋ยวเราไม่เจ็บให้เนี่ยเนาะมันรู้เหรอพี่ดาวาเนี่ยอ๋อพี่ลาเลยอเมซังโลมยานเนบลูมาโหปิชาวะโลทั่วมาตวาบาเนลิงเออจ้องกังมะกองเมียงลางอะดลิลิ้นเนตะกาช่องขวาเบตะเกเวตวินโลมะเอหลุลิอซวีตะคังโอณีบาเรเมตันตยาวุ่นหนองเอเบขันยาญิ่งไหนมาปิช่องกาปุ้งโลตายอสินฤทธิ์ไงไม่ยุ่งไหนเมตาတော်มิมินุตายอสินนี่กูเบลุมายุ่งพี่တော်ไม่ผ่านไหนมากูตาเออเมตฤกล้วยတော်มาเวตาเอบลุมาอยู่ซุพี่တော်งัดตามุ้งทวาพี่ฉมายะมะมุ้งมาเนตาเอมินุตาผ้ากูอเมกูไรช้าพี่တော်จุยแกเดฮะวะลิฮอดิตองเมลุตะคุยมาจีลุอเมกูถ่าเกจาတော်มาล่ะตาเอมะถ่าเกบาเนตาเอลุเมียเมงาเตมาไก่ซวยกาแลปี่เดมองเอเปียนแลกาหมละดอเยเพียงเมงโอเลอเมเลปัญญาไปไล่มะเลปิตาจีบาไปมาเดรปัญญาไปมาครับปัญญาไปมาตายเออเมบ่มาตะละทุงกาตารุตั้วจิตั้วจะบาดอဒါပဲမလို့လူမမဲ့သားလေးပညာမရှိလို့ရှိရင်ငါသားကြီးလူဘဝအဆင်တန်းနိုင်ပြီးတော့စောက်ဝနေရဲ့အတွက်အခက်ကြုံလိမ့်မယ်သားရဲ့ငါသားကိုအမေပညာပေးလိုက်မယ်ဟောဒီစိတ်နာမနိမန္တန်ကိုငါသားကြီးယူသွားပါတော့သားရဲ့မြစ်တစ်ဖက်ကားနေပြီးတော့အမေသင်တဲ့ပညာကိုငါသားကြီးရအောင်ယူသွားပါတော့အမေပေးလိုက်မကွယ်လို့တမုံရွှေလွေအမေသင်ပေးလိုက်မလေတရနဲ့တူနဲ့တက်အမေဒီတိုင်းသွားပါကိုဗျာပါတာပြောပါလေတမုံရွှေသွေးအမေသင်ပေးလိုက်မလေမောင်မချစ်ပေမဲ့အမေရဲ့မေတ္တာရေကြီးမှာပါပဲကြီးမှာပါပဲတာရေမင်းမချစ်ပေမဲ့လို့အမေမေတ္တာကြီးမှာလို့ပညာသင်ပေးလိုက်မယ်သားရဲ့ငါသားကြီးမုံမိမဲ့အမေမမုံမဘူးမင်းအဖေအမေကိုချစ်ပေမဲ့လို့မင်းကကပ်ကပ်ပြီးဇိုထမ်းခေါ်နေလို့အာဘာရင်မြစ်ကိုကူးပြီးတော့ဟောလီပဲလောက်မပြန်လာတော့ဘူးတဲ့သားရဲ့ငါသားတော့မရှိရလဲအမေသက်ရှိမှမဟုတ်ပါဘူးဟောလီပဲလူမကြီးချင်းကွဲပြီးတော့တည်ရမှာပါသားရဲ့နှတ်ထောင်သားရဲ့အမေသင်ပေးလိုက်မကွယ်သမုံရွှေသွေးအမေသင်ပေးလိုက်မလဲမောင်မချစ်ပေမဲ့အမေရဲ့မေတ္တာရေကြီးမားပါပဲကြီးမားပါပဲဆန္ဒနည်းအချက်ကခိုးသူချီယာဟာတွေရှာလို့တွေ့နိုင်မေပြည့်စည်ဥစ္စာအမှန်မကွာရတော့မလေးပါရဲ့ဆန္ဒနည်းအချက်ကပြောက်ဆုံးနဲ့တခိုးခိုးထားတဲ့ပစ္စည်းတွေကိုငါသားကြီးခြေရခံလိုက်နိုင်တဲ့ပညာအမေသင်ပေးလိုက်မယ်ယူသွားတော့သားရဲ့ဆိုတော့သားလို့သူကဒူးလေးထောက်လက်အုပ်ကလေးချီမမေ
ဟုတ်ကဲ့ရှင်တော်ကိုသင်ပေးပါမမေရဲ့မမေဘလူးနဲ့လူသားအတူနေဖို့ကျုပ်လေးညတိုင်းညတိုင်းအိတ်မပြောဘူးမေရဲ့အမေကိုချစ်တော့ချစ်တယ်ဒါပေမဲ့ကျုပ်ကြောက်တယ်အမေရဲ့ဒါကြောင့်ကြောက်မနေခြင်းဘူးအမေခြံကပညာကိုပေးမယ်ဆိုရင်တန်ရိုးရိုးတည်တည်ကတော့ပြီးတော့နိုင်ယူပါမယ်အမေလောက်သူကနေပြီးတော့စိန်နာမဏိမန္တန်လေးပေးလို့အာဒီမန္တန်လေးယူသွားပြီးတော့လေမန္တန်လေးဆိုတော့လည်းခမည်းတော်ကခြေရာကိုသိနိုင်တဲ့မန္တန်လိုခြင်းမှာပဲလိုခြင်းပေမဲ့လည်းကြမ်းကန်တဲ့ကမန္တန်လို့သာပါတယ်အဲ့ဒီမန္တန်ကဘာမှမပါတော့ခမည်းတော်လည်းပြောပြလို့မဖြစ်ဘူးပြောပြလို့မဖြစ်ယုံနေမကဘူးကြမ်းကန်တယ်မြတ်အဲ့ဒီမန္တန်ပိုင်းကျုပ်ကအရင်ယူမှာဟုတ်တယ်စိန်တော်မဏိမန္တန်နဲ့မြတ်ခြေရာကိုမြင်နိုင်တဲ့မန္တန်ပဲပေးလိုက်အဲ့ဒါလို့ပေးလိုက်တော့တတ်လို့သူခမ ्या ကဒူးလေးထောက်လက်ဥကလေးချီလို့မမေကျုပ်မှတ်ပါတယ်ခမ ्या ကျုပ်ယူသွားမယ်ခမ ्या နဲ့ဒူးကလေးထောက်လက်အုပ်ချီပြီးတော့ပညာကိုအရသင်လိုက်တော့ပညာလည်းတတ်ရောအာမှတ်မိပါလားကွဟုတ်ကဲ့မမေကျွန်တော်မှတ်မိပြီခင်ဗျာမမေလို့ရှိရင်သွားကြတော့သွားကြပါတော့အမေကိုပြစ်ထားကြကြပါတော့ဟောဒီဘလူးမကြီးလူသားနဲ့မတူကြဘူးရဲ့လို့အယုတ်ဆိုးတဲ့အမေငါသားမကြည့်ချင်းဘူးအဘလေးခုတော့မွေးကျေစုတွေငါသားကြီးမဆက်လို့ပြစ်သွားပေမဲ့လို့မင်းကိုအမေချစ်လျက်ပါသားရဲ့သွားကြတော့သွားကြတော့ငါသားတို့သွားရင်အမေနေရတော့ပါဘူးရဲ့လို့ရှင်းပုံဝင်အချင်းမလားတေးရမယ်မမအမေကတော့တေးရမှာပါပဲအမေလေးတယောက်စလုံးမရှိရင်ဟောဒီအသက်ကြီးကွဲရတော့မှာပါသားရဲ့ရှင်းပုံဝင်အချင်းမလားတေးရမယ်မမအချင်းမကြဟာရဲဘလူခန္ဓာမှာအော်အချင်းမကြဟာရဲဘလူခန္ဓာမှာအထူးဆရာသေးပဲတာရဲ့အမေဆရာကတော့သေဖို့ရပဲရှိပါတယ်တာရဲ့ဒီဘဝငါသားတို့ယခုလိုမုန်းရတဲ့ဝတ်တရားတွေဒီဘဝမှာဆုံးမစီတော့လို့အမေဆူတောင်းမယ်တာရဲ့အချင်းမကြတဲ့ဘလူခန္ဓာမှာအချင်းမကြတဲ့ဘလူခန္ဓာမှာအထူးဆရာသေးပဲဒီဘဝဝတ်သုံးများအမေခံစားရတဲ့ဝတ်တရားတွေဒီဘဝနောက်ဆုံးဖြစ်ပါစေတော့ဒီဘဝဝတ်သုံးများအော်ဒီဘဝဝတ်သုံးများလူဆုံးစေရဆူတောင်းပါရဲ့လေလေအမတ်အတေတေတေဘီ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 ဘလူးမရင်ကွဲသေးတာပိသာကြီးဘလူးဖြစ်သေးတာတော့ရင်ကွဲသေးတာပါဗျာရင်ကွဲသေးတာဆိုလို့နှချမ်းကြီးကွဲသွားတာမဟုတ်ဘူးအသင်နှလုံးနေဖယိုဖယဲကိုယ့်ကိုယ်ကာယဖြစ်ပြီးတော့သေသွားရှာတာဟောခပင်းတာမမေလဲသွားပြီဗျမမေလဲသွားပြီဖေဖေရဲ့လဲမှာပေါ့ကွာမင်းကအမေမမတနာတဲ့ကောင်ကိုဖေဖေရဲ့မတနာလို့ပေါ့သူကဘလူးမခင်ဗျကျွတ်တော့ကလူသားလူသားပါဖြစ်တုံးကွယ်ဘလူးမနဲ့လူသားအတူနေကြလို့မင်းတယောက်တောင်းရလာပြီပဲအမလေးသံရောစေသမှုရယဘလူဖြစ်ဖြစ်လူဖြစ်ဖြစ်ရှိကြတာသိပါလျက်ကနဲ့ပါရဲ့ခုတော့မင်းအကြောင်းပြုပြီးမင်းအမေလဲသွားပြီကွယ်ပေဝဲမဝင်လို့အသက်ရှင်ရင်မင်းအမေစိတ်ချမ်းသာအောင်အရင်နေရာပြန်လိုက်ရအောင်နော်ဟုတ်ကဲ့ဖေဖေမေမေဖေတဲ့ပညာကြီးလဲကျုပ်တတ်ပြီးအမေကိုလဲတနာတယ်သွားကြည့်ကြပါစို့အနန္တရောက်ဟောမမေမမေမလေးခေါ်လို့မရတော့ဘူးအမေတောက်ခေါ်နေတယ်ထူပါအောင်တော့လားမလေးဖေဖေအမေမရှိတော့ဘူးထင်ရဲ့နှမအိုးရုပ်ဆိုးတယ်ဘလူးမကြီးရဲ့
အမလေးရုပ်ဆုံးပဲမလို့မင်းအပေါ်ကသံရောစင်ကျုပ်ဘယ်လိုလုပ်ပြီးတော့ဖျက်ရပါမတော့နမရေတန်တော်လေးလူရှင်မင်းသားလေးခေါ်နေတဲ့ထူပါအောင်တော်လားတန်းလို့သူခင်ဗျားကလည်းအမေမျက်နှာနာပါကလေးအလုံးမမေတားကိုခွင်လွန်လိုက်ပါတော့တန်းအပြစ်တွေကိုဝန်ချပြီးတော့ကထောက်ရပါတယ်ခင်ဗျာတပည့်အမေကိုမင်းတင်ညို့ပြီးတော့ကျွတ်တို့လွတ်ရကိုသွားကြပါစို့။ဒါဟိုဖေတို့အရင်နေတဲ့နေရာမင်းအမေကိုတရိယာလွမ်းဆွတ်တဲ့အနေနဲ့လူသူပေါ်တဲ့နေရာမတော်ပါနဲ့တော့ကွာဒီမှာပဲနေကြပါစို့။နေခြင်းဘူးကျွန်တော်အမေကိုမတဏ္ဍလို့မဟုတ်ဘူး။အမေကျွန်တော်အပေါ်တဏ္ဍတယ်အမေကျွန်တော်ပေါ်ချစ်တယ်အမေကျွန်တော်ပေါ်မေတ္တာရှိလို့ဒီပညာတွေသင်ပေးလိုက်ပြီ။ခုတော့လေဒီပညာတွေတက်ခါမှာအမေရဲ့ချစ်ချင်းမေတ္တာတွေကြုံနားလေလားလို့မေမေနေတဲ့လိုင်းကိုပြရရဲ့ဖြင့်အမေတတိရတာနဲ့ကျုပ်စားမဝင်အိမ်မပြောအမေအပေါ်လွမ်းတဲ့စိတ်ကင်းနဲ့ကျုပ်သေးမှာပဲဒါကြောင့်ဖေဖေလူသူနေတဲ့လူတော်တွေကိုသွားကြပါစို့ไก่ွယ်စိတ်ပြည့်လက်ပြောက်ကဲကဲသွားကြစို့ဘလူးမကြီးနေရခဲ့ပြီတော့ဆုံးပြီမိဘဝအတွက်ငါယူချုံမရပါဘူးနမရေနေရခဲ့ပြီတော့အတ္တမူခိဘလူးမကြီးရဲ့ဒုသအဖာသွားပြီလို့ဟောသဖာနှစ်ယောက်ထွက်လာခဲ့ရွှေနန်းတော်ရောက်တော့နန်းတော်ဝကရက်ခြေရာကိုလိမ်မာတဲ့သူငယ်တစ်ယောက်ရောက်နေတယ်လို့ရောက်နေတယ်လို့ဘုရင်တော်ဥတင်ပေးကြပါဘုရင်ကလှမ်းခေါ်တယ်ဟဲ့အဲ့ဒီတငယ်ခေါ်ခဲ့ဟေးအမောင်ဘုရားမင်းပါပညာတတ်ဘုရားကျင့်တော်မျိုးကြီး12နှစ်ထက်ကခိုးသွားတဲ့ပျောက်ဆုံးသွားတဲ့ပစ္စည်းတွေကိုခြေရာခံပြီးတော့ရအောင်လိုက်နိုင်တဲ့ဖမ်းနိုင်တဲ့တခိုးကိုရှာနိုင်တဲ့ပညာရှိပါဗျာခြေရာလိမ့်ပါပါဗျာအေးဒါပြင်ငါထမင်းခံစားတော့မှတ်လားပါဗျာဘုရားကျွန်တော်မျိုးကြီးသည်တန်မြင့်ရနဲ့မခံစားနိုင်ပါဗျာတနေ့ကိုငွေတစ်ထောင်ပေးမှခံစားနိုင်ပါပါဗျာပြေးသာတနေ့ဘလောက်တဲ့ပါပါဗျာတနေ့တစ်ထောင်နဲ့မှခါစားနိုင်မယ်ဆိုတော့ရှင်မယံကအေးကောင်းပြီမင်းတနေ့တစ်ထောင်ပေးမယ်ခါစားပြီတော့လို့ရွှေနန်းတော်ခေါ်ထားလိုက်ပရောဟိတ်ပုံနာကြီးအကြံတစ်ခုဖြစ်လာဘယ်နဲ့တော့ဘယင်းမင်းတရာကြီးဟဲ့ပရောဟိတ်ပုံနာကြီးပါတော်ဦးတင်ရင်မှန်လားပါဗျာကြည်တငယ်တနေ့တစ်ထောင်ပေးရတာမနည်းဘူးဗျာအမနဲ့နဲ့အဲ့ဒါမင်းလို့လားမင်းကသူ့လိုပြင်ညာတက်လို့ဟဲ့ခြေရာကိုကြည့်ပြီးတော့12နှစ်ထက်ကပစ္စည်းတွေကိုရအောင်ယူနိုင်ငယ်ကွာဘာလာပါကိုတော်ကြီးသူ့ခြေရာခံပြီးတော့ယူပေးတဲ့ပစ္စည်းဘာတစ်ခုတပြားသားရသေးလို့တို့ဟာမရသေးဘူးလားခိုင်းမှမခိုင်းသေးပဲနဲ့အဲ့ဒါလက်တွေ့စမ်းရမယ်လက်တွေ့စမ်းရမယ်ကိုတော်ကြီးအေးနေအောင်ကွယ်လက်တွေ့စမ်းတာထားတော့ဒီကိစ္စဘာတော့ပြည်စီမစမ်းနဲ့ကွာအေးပရောဟိတ်ပုံနာဖေယမင်းနဲ့ငါနဲ့နှစ်ယောက်ချင်းသိပါစေရွှေနန်းတော်ယရနာဒိုက်ကပြည်စီတွေကိုမင်းနဲ့ငါနဲ့ကိုယ်တိုင်ခုံးရှင်မယင်ရှင်မယင်သူပြည်စီသူခုံးလို့တဲ့ခြေရာနဲ့သခိုးရှာခိုင်းနေပြီလားမင်းနဲ့ငါနဲ့နှစ်ယောက်ချင်းသွားခိုးခိုးပြီးတော့လေသူမသိအောင်တဏီတဖုံအဖင်ကွာခြေရာခံနိုင်တာမြေကြီးပေါ်သာခံနိုင်တော့မပေါ်ကွာကောင်းဝင်ခြေရာသူပဲနဲ့လို့ခံမာတော့လာဘာသာစုဘယင်းနဲ့ပရောဟိတ်တိုင်မြင်ပြီးတော့ယရနာဒိုက်ကယရနာရီထုတ်ယရနာရီထုတ်ပြီးတရားနာပိသပြတ်တ်ထက်တဲ့အပြတ်တ်ကနေပြီးတော့တရားနာပိသရဲ့မင်းအိမ်တကားလှေကားနဲ့ထောင်ပြီးပြန်ဆင်းလှေကားနဲ့ထောင်ပြီးမင်းအိမ်တကားဘဝတကားနဲ့သုံးလေးပေါင်းပတ်နောက်လှေကားပြန်ထောင်လှေကားပြန်ထောင်ပြီးတော့တရားနာပိသဒတိုင်းထက်တဲ့တိုက်ချက်တက်ပြီးတော့အပြင်ဘက်ဆင်းအပြင်ဘက်ဆီဆင်းပြီးတော့တရားစီရင်တဲ့တင်းကုတ်ကွာတရားစီရင်တဲ့တင်းကုတ်ကနေလှေကားထောင်းလှေကားထောင်းပြီးတော့နန်းတွင်ရောက်
南端俺的一杆多一杆多的吧吧一杆啊对嘛新比的地安那比的离开的那汤的新闻来吧汤的新闻来吧比的一杆的没为要手比的必须的碰他家他比他比的人那个路的不应该这么背他为他的妈妈妈妈也让那带着口套叫妈妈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 不然过得了西都要马老板啪西都要中马啪嘿不然过得了马老板啪西都要把啪哎西都要着阿妹的妈妹鬼面地啊我不愿意一人拿带钱嘛名字我都一人拿着一股那苦苦逼着白马出多的出场没力白马来下呀没出场没力了三年的这个苦呀把比西的个切呀看比盘来呢出场没阿来家啦比不露露没来马老板啪啪啪这种游戏打完西瓜的啪都把走嘞把一百岁的一人拿在这个比西的个苦劲的阿桑阿家的面没插路了啪他的不会上家的说让你有你有什么一拍拍你太麻烦了如果一动一裂扣多少人都发现把老板啪把老板啪就能就一旦我他的母把啪他的母把手臂的笑起来气他看不笑来哈别打感情没硬的卡没硬的卡都不好了东毛瓜比着雷嘎唱比着带他带个钱要他带个钱干的变不出来那带个时间的电口瓜即雷嘎唱南顿要一杆钱一杆松啊八来杀大着一杆的茶比地边的边的哪吒吧啦第一哦别的面积我个切下的，我不刚问个切下吧，看来呢。俺的路来是要 TBC 靠近的，是为难了啊，并不敢拉么靠，是为难了，对嘛？不用问的人呢，不容易不那也切下的吧啦。对。你本地伢子来个那个，哎，都咱们看要家干那的本。哦，谢龙啊，杜若刚你出现在俺徐家，你给啥？不用问的人呢，不拿路呀！俺个大鼻子肉乌顶来八个，俺为着长白龙，俺阿哥呀，撇到不愿意，俺阿伯撇昂都看白龙妈妈那个哟，都到那个肉乌顶嘛撇，马老板撇，马老板撇，嘿，不拉姑子拉马的话，哎呀。白露来黑第四个口里对呀也在哪里口多的对呀老鬼马老板呀也在哪里对叫马呀白露对肉黑也在哪里一看那个对吧呀嘿不大哭的啦第四个口对亲给啥没一看我的啦马后宝呀去呀这个啊亲爱的弟弟啊路面呀拉吧呀嘿白路面的来过马拉吧呀我的学那么别的干你比着没人的干都东啊亲吧呀东啊亲来个唱比着这人也变白都出吧呀这人也变白干你比的呀亲的丁狗的呀亲的丁狗干你比着来个唱的来个唱的比着南顿要南顿干你一干东啊吧一干顿他比着嘛慢拉吧呀多多也去呀个好的别的都别变要吧呀别死的你嘛修啥让我吧呀嘿把这顾得了别死的压逼瓜他扣了钱
မလားပါဗျာပျောက်ဆုံးတဲ့ယရဏာကြီးရရင်ဖြင့်တခိုးပြီးဘယင်မင်းတရာကြီးအာပြန်ရလို့ဘာအကျိုးရှိမှလဲဗျာအေးအကျိုးရှိရှိမရှိရှိကွာအဲ့ဒီတခိုးငါသိချင်မလားပါဗျာမသိချင်ပါနဲ့တခိုးမရလို့အကျိုးမရှိတာကိုဖျက်ကျွန်တော်မျိုးကြီးသရောဥတင်ပါမယ်ဗျာရေနာသိမ့်သန့်တီဒုက္ခတံရေနာသိမ့်ဆောင်တီအတူရာအဆတ်ရှိတဲ့ဂါထာလေးရုပ်ပြီးတော့မှတ်လာပါဗျာလောကရှိနေကြတော့တတ္တဝါတွေမှာထမင်းအသက်9ရက်ရေအသက်1ရက်ဆိုခြင်းအပြင်ရေပြီးအား900လူတွေမှာဖြစ်ကြပါတော့လေပါတလိညီသောစောင်းသမားစီစောင်းကိုလဲဘင်းမှာခြီဝဲမရနဲ့တကွရေတဲ့လို့ဆင်ပြီးကူးကြတော့ခါစောင်းပေါက်ထဲကရေဝင်ဝဲလူတွေရဲ့အာကိုရာဖြစ်သောရေသည်လူတွေရဲ့သေဆုံးရာဘေးဖြစ်ခဲ့ပါတော့သည်ဗျာဒီဥရာတော်ဆောင်းတာကိုသိသဖြင့်တခိုးကိုအသင်မင်းကြီးသိတော်မူပါလောသိတော်မူပါလောပိဇာကြီးနားထောင်တော့နားထောင်တော့သူပြောတဲ့ဥရာယုံလေးတွေပုံဝထုလေးရေဒီလူတွေရဲ့အကိုရာဖြစ်တကယ်ဆိုတဲ့အကိုရာဖြစ်တယ်လို့ပဲလူတွေရဲ့ဘေးဖြစ်ပြီးတော့ရေကြောင့်လေလူတွေသေဆုံးနေပါတယ်ဗျာသူဆိုနေတာကတိုင်းပြည်အုပ်ချုပ်သောဘယင်ဒီလူတွေရဲ့အကိုရာဖြစ်တော်လဲထိုတိုက်ပြီးအုတ်ချုပ်သောဘယင်ကြောင့်လေလူတွေမှာဒုက္ခဖြစ်တတ်ပါတယ်တခိုးမပြခြင်းဘူးလို့ဆိုတာပြိတ္တကြီးဟဲ့မင်းပြောတဲ့စကားတွေငါသဘောမပေါက်နားမလည်ဘူးတခိုးလည်းရအောင်ဖမ်းပေးမှလားပါဗျာထပ်ပြီးတော့တော်ဦးတင်မယထာဝိဇာနိရူဟန္တိတတ္တာယပဋ္ဌယတိတိတာမလာပါတရဥတင်ပါမယ်ဗျာတဲ့ဘုရားကျွန်တော်မျိုးကြီးသည်တရဥတင်မဲ့ကိစ္စဘယင်သည်ပညာညာနဲ့ဆင်ခြင်ရင်သိပါလိမ့်မယ်ဗျာဟဲ့ပြောသာပြောသာမြေကြီးသည်လူတွေရဲ့ယက်တီရပါဗျာအယက်တီရပေါ့ကွယ်မြေကြီးမရှိလူတွေပဲနေဖြစ်လိမ့်လူတွေပဲနေဖြစ်လိမ့်မယ်လေမှန်လားပါဗျာမြေကြီးသည်လူတွေရဲ့အာကိုရာယက်တီရဖြစ်ပါဗျာအိုဒိန်ဒီတယောက်ဒီမြေကြီးကိုမြေညက်နဲ့နဲနေပြီးတော့အိုးလုတ်ဖုတ်ရရောက်မြေကြီးထဲမှာတွင်းတူပြီးတော့သူအလိုရှိတဲ့မြေနဲ့အလုတ်လုတ်ခဲ့ပါဗျာမြေကြီးဒီသူ့အာကိုရအသက်မွေးကြောင်ဖြစ်ခဲ့ပါဗျာသို့ပါတော့လေသူတူထားတဲ့လှိုင်ခွင်းနဲ့သူဝင်နေခဲ့မိုးကြီးပြီးထန်စွာရွာသဖြင့်၎င်းအင်းတွင်းကြီးထဲသို့ရေတွေကျပြီးမြေပြိုပြီလို့သူအာကိုရဖြစ်သောမြေသည်သူရဲ့အသက်သေစရာဘေးဖြစ်ရပါတော့သည်ဗျာတို့ဖြစ်သည်အတွက်ဒီသခိုးကိုလည်းပဲအရှင်မင်းကြီးဒီစကားကြားရင်သီနာလဲတော်မူပါတော့ဗျာဟေးမသိဘူးကွာအနာမလဲဘူးသခိုးတော်မင်းငါတွေ့အောင်ရှာပေးမှန်လားပါဗျာသခိုးနဲ့ဘာအကျိုးရှိမှလဲဗျအကျိုးရှိရှိမရှိရှိကွာငါသခိုးမိရင်ဟဲ့ငါသခိုးမိတဲ့ကျင်နဲ့ပြငါ့ကိုသခိုးမှန်လားပါဗျာရှစ်ဆက်ပြီးတော့ရွှေသားဆင်တော်မူပါဗျာယေနဗတ္တနိပစ္စန္တိတိတယေနဝိဟညတိမှန်လားပါဗျာမိသည်လူတွေရဲ့အကိုရာဖြစ်ပါဗျာထမင်းချစ်သောခါမိနဲ့ဟင်းချစ်သောခါမိနဲ့အချမ်းရေးကိုဖျောက်သောခါမိထဲလှုံမိသည်လူတွေရဲ့အကိုရာပင်ဖြစ်ပါသောလေမလာပါဗျာတဲ့အိမ်တဲ့အိမ်ကိုမီးလောင်တော့ခါမိမိအထုပ်ပစ္စည်းကျန်းနေတာကိုသွားယူတော့အဲ့ဒီမီးလောင်၍သေဘေးသို့ရောက်ခင်ရပါဗျာမိသည်လူတွေရဲ့အကိုရာပင်ဖြစ်တော်လဲတလေကြတော့ဒီမိသည်ဘေးဖြစ်ပြီးတော့သေစရာအကြောင်းတစ်ခုရလာပါသည်ဗျာအသင်မင်းကြီးဒီတကားကိုတခါတည်းတော်ဥတင်သောအဖင်သိနာလေတော်မူပါဗျာဟေးမသိဘူးကွာတခေါ်လာငါမိရလိုချင်တယ်ဘယင်နဲ့ပုံနာလက်ညှိုးထိုးမပြရဲလို့တခိုးဟာဘယင်မင်းတရာကြီးနဲ့ဟောဒီပုံနာကြီးပါလို့ပြောမကောင်းလို့ဥရာယုံလေးတွေဆောင်းဆောင်ပြအဲငါတခိုးကလိုချင်တယ်ကွာ
မင်းပစ္စည်းရရင်တော်ရောပေါ်သခိုးပါအကျိုးရှိမှလဲရှိရှိမရှိရှိငါလိုချင်တယ်မှတ်လားပါဗျာသရုပ်တင်မမယ်ဗျာရေနဘတ်တင်နာရပင့်တိပုထုဗျမနခတ္တယာမှတ်လားပါဗျာတဲ့လူရိစအပ်တော်ထမင်းသည်လူသားတွေမှာပုထုရှင်မှန်သမျှအင်းပုံနာတွေမင်းမျိုးတွေသူကျွဲတွေသထေတွေသတောင်းစားတွေဘယ်လိုပင်ထမင်းပြီးတပ်ပိတတ္တအဟာရထီတိကလူတွေအသက်ရှိအောင်ပြုတ်နိုင်တော့လဲတနေ့ကြတော့ထမင်းအစမ်းလွန်၍ဘေးဖြစ်ပြီးတော့သေတာရှိပါဗျာထမင်းဒီလူတွေအသက်ရှင်ရဖြစ်တော့လဲထမင်းဥညောင်းလူတွေသေကြဘူးပါဗျာအသင်မင်းကြီးဘုရားကျန်တော်မျိုးကြီးပြောသောဥပမာကိုဆောင်ပြရာပညာဉာဏ်နဲ့ကြည်ပါကသိနိုင်ပါတယ်ဘုရားဟေးတင်ဘူးကွာတခေါက်လာလို့ခြင်းနဲ့အတော်ခက်နေပြီဗိသတ်ကြီးအဲ့ဒီတော့မှဟိုကဂေမနပစ္စည်းမေမသေဝါဒမိသတိပြန်ပြောမှတ်လားပါဘုရားတဲ့ဆောင်းအကုံຫນွေအကုမှဆောင်းအကုံຫນွေအကုဒီသာဆောင်းပြီးຫນွေဟုတ်ရဲ့ဆောင်အကုံຫນွေအကုမှာမိမိတို့လိုအပ်တဲ့လေကိုအလိုရှိကြတော့လေထိုးလေဖြတ်၍လဲလူသားတွေသေတတ်ပါတယ်ဗျာကျေသာကြီးလေဖြတ်ရင်လူတွေမသေဘူးလားသေပါတယ်ဗျာဒါကြောင့်လေတွေလူတွေရဲ့အကူရပဲဖြစ်တော့လေတနေ့ကြတော့ဒီလေကြောင့်ပဲသေခဲ့ပါတော့ဗျာဒီဥပမာဆောင်ပြတော့သိတော်မူပါဗျာမသိဘူးကွာခေါဖောက်ပြီလို့ပြောနေမင်းတဲ့တဲ့မပြောရှင်လို့မှတ်လားပါဗျာထပ်ပြီးတော့သရဦးတင်မထပ်ပြီးတော့သရဦးတင်မမယ်ဗျာလို့ပြန်ပြီးတော့သရဦးတင်ယန္နိတိတာဇဂရီရုခသွာရအကိင်ပမုတ်စတိမှန်လားပါဗျာတဲ့တစ်ပင်ကိုပြီး၍အသီးအပွင့်အရသာရှိတာဒီကိုစားပြီးတော့တစ်ပင်ဒီလူတွေအတွက်လဲတန်ဖိုးရှိ၎င်းနောက်တစ်ပင်ပေါ်မှာနေသောတစ်တပင်ကောင်းတော့ငှက်တသောခုဆိုတဲ့ဇကားကဲလို့တစ်ပင်ဒီသူတို့ရဲ့အကူရပင်ဖြစ်ကြတော့လဲဒီခိုင်းခြင်းຫນွေအခါမှာပုတ်၍မိထတောက်ပြီးလောင်သောအခါမှာပြစ်ပင်မော်ရှိသောငှက်သည်ထုံပြီးရောက်သေဆုံးခဲ့ရထိုပြစ်ပင်ကြောင့်ပဲလျင်သေဆုံးခဲ့ရပါဗျာဒါကြောင့်ပြစ်ပင်သည်ငှက်များဤမိခိုးရဖြစ်တော်လဲမိခိုးရဖြစ်သောပြစ်ပင်ကြောင့်ပင်လျင်သေခဲ့ရပါဗျာအသေးမင်းကြီးသိပါလောအာမသိဘူးဘာတခေါက်ဖမ်းပေးလို့ပြောနေဘယ်လိုမှပြောလို့မရမှလားပါဗျာထပ်ပြီးတော့သရုပ်ဦးတင်ပါမယ်ဗျာဖခင်ကျွန်တော်မျိုးကြီးဒီတကဆောင်းသောဥပမာကိုနားလည်အောင်ထောင်းတော်မူပါဗျာရှင်တို့ကလင်မယားနှစ်ယောက်ရှိပါဗျာလင်မယားနှစ်ယောက်မှာနှစ်ယောက်စလုံးအမေပဲရှိကြတယ်အဖေမရှိကြပါဗျာမယားလို့သူသည်ရောက်ခမရဲ့အပေါ်မှာအစကချစ်တော်လဲနောက်ကြတော့သာသမီးတွေညားလာတော့ခါအမလုံးအလုံးမလုံးနိုင်မနဲ့အစာကျွေးရသည်ကိုမတထားပါတော့ရောက်မောင်ရေမောင်အမေကဒီလိုပြောတယ်ဒီလိုဆိုတယ်ဒီလိုဆူတယ်အမြဲတမ်းတိုင်တန်းတော့လင်ကနားမထောင်သဖြင့်ခက်တယ်ကွယ်အမေပေါ်အပြစ်မထားပါနဲ့အပြစ်မထားပါနဲ့ဆိုရင်ဖြင့်တော့အမေကိုချစ်ရင်တော့အမေနဲ့နေတော့အမေကိုချစ်လို့ရှိရင်ဖြင့်ကျုပ်ကိုခွာကျုပ်ချစ်ရင်တော့အမေကိုလေဒီတိုင်းမထားနဲ့တတ်ပြစ်ပါတော့အတော်ဆိုးတဲ့ချွေးမတတ်ပြစ်ပါတော့ဆိုတော့ကဲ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 ကောင်းပါပြီကွယ်မင်းတော်ပြစ်ပြရစီနဲ့ငါအမေကဘယ်နေတော့ဟိုတော့မေကကျုပ်အမေနဲ့နေတယ်လေအမေညောင်းနေကြတာအေးအေးကဲကဲကဲကောင်းပါပြီငါအမေကမင်းအမေနဲ့နေတယ်ဆိုတော့ဟိုငါတတ်မယ်လေငါတတ်ပါမယ်ငါတတ်မယ်အမေတတ်ရအောင်သွားပြီးတော့မင်းအမတ်တင်ညာလေးထားကြည့်တော့အမတ်တင်ညာထားကြည့်တော့ဆိုတော့တရားနာပိဿသူ့အမေကိုယောက်ျားလုံးသူကတတ်မယ်တဲ့ငါအမေကဘယ်ဘက်ကအိတ်တယ်ဘယ်ဘက်ကနေတယ်ဆိုတာအမှတ်တခုမင်းထားခဲ့မိမကတော့သွားထားတာပေါ့မိမသွားထားပေးမယ်လို့တရားနာပိဿကြီးလင်လုံးသူကပြောင်းပြန်ကြည့်ပိဿလင်လုံးသူကဘယ်လိုကြည့်ပြောင်းပြန်ကြည့်ပါလေဗျာပြောင်းပြန်ကြည့်တယ်ငါအမေတတ်ဖို့သူနေရာမှန်ထားတော့လေထိုထားသောတင်ညာသည်အမေဖြစ်ရမယ်ထားသောတင်ညာမဟုတ်ပြောင်းပြန်ဘက်ကငါတတ်ရရင်ဖြင့်ကောင်းမှာပဲဆိုပြီးတတ်လိုက်တော့ဟောမိမရဲ့အမေသေရောဗျို့ပြေတာဘသူ့အမေသေတာတော့မိမရဲ့သေတာမိမရဲ့အမေသေတော့သွားကြည့်
Oh, mana ngah mesti bawa la? Ngah mesti esen mula sado. Kau dah pihon tak mesti mahu tuk tanpa bi misu jasa. Kau tuan ayok. Lihat mahu tuk tanpa bi jom misu jasa buat cara. Ma tuan tuk tanya. Hei, miba la misu ya? Oh, misin bahu. Misin bahu ayu ji. Oh, jauh jilam tuan ayu. Jauh tuan jauh mana ayu? Lah, tuh tuan ayok. Mijik itu rupiah juga memang dia dia nak bida legal itu itu nol lah. Hei, apa? Mili, bila yang ni balas, bila ni yang ni bido, lawan. Bila yang ni bido, bila lawan, tano tano. Ngah misho malu, dulu tak jam malu. Tak jam malu, sobi dia nak bida, eri memang dia le. Jemeh hot titung nak ku ngah jang dia mesu, titung nak ku gule. Eri tu phone ni, awet ni, phone bido ha, tu cuit bi, cuit bi bi dia nak bida ye. ไลงูจีตะคู่เด้อซวานนี่ไลงูจีตะคู่เด้อซวานนี่โดติยานาภิกษุโหตะโคติยอกก็เลยปิสิริโคพี่รอไลงูจีเด้อแท้ท่าหาโหภิกษุญาตุปิสิโกซวาอยู่แม้สุบิญาจังขาซวาโดไอ้จอกลุเบแม้เบจองไลงูเด้อวนนี่แม้ไม่มาแล้วเมียนไลยอฮ่าบิลูบิลูมาดิบิลูมาดิบิลูมาดิโซเปียพี่รอเสียเดียวซวาขอ เสียเสียเสียบลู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 อ่ายังบลูนี่เบ้บลูคุณไลงูเด้มาสิเดี๋ยวลาบลาบลาบลูไหมจุ๊บไปสิริท่าราเสียเย่ไอ้ไลงูเด้มาบลูมาเว้นนี่เด้เอ๊ะลาบลาบลูตัวสูบีเสียลูกสูบกับเดียนาปีตาเอียนตัวเสียลูกสูบเอียนตัวเดียนาปีตาเสียลูกสูบกับตู้เมียนเนาะเฮ้บลูมาโอ้เสียเสียงาบลูโมกูลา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 ทีลาทีลาทีลาเดี๋ยวไหมเดี๋ยวไหมเจรนาปีสิริเดี๋ยวนี้งานเนี่ยคอยอยู่จ้าโซ ล่างาบลูมาบุคคลอยู่จ้าโซอ่างาเนี่ยบลูยังว่ามาดูไก่ไม่ยอมรู้ชื่อเลยฮะงาชาวบ้านนี่ชาลีเดียนะงาชาวบ้านนี่ชาลีเดียนะเสียเสียงอะไรเสียอะไรชีดกูไม่มาชาวบ้านดูชาลีตัวเดียนบาบิโอกรมเลยโหไม่มากระตักขาดชาไก่พิชัยไม่ได้ฮัลโหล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 ฮ
ကိုကားယူဖြစ်အာဘလူးပဲဆိုပြီးသွေးဆက်ဆက်တန်ဆက်ဆက်တွေနဲ့ပြေးတာဟောယရဏဒုတ်ကြီးသူတယောက်ထဲရတော့ကိုအိမ်ပြန်သွားတော့လေမြင်းမီချွေးမကဟုတ်တော့အမေဘယ်နဲ့တော့မသေးတာတို့ဘယ်နဲ့တော့မသေးတာတို့ဟိုငါမသေးတာဒီလိုအေးဆိုပြီးတော့တရားနာပရိသတ်ကြီးပြောပြလိုက်ပါလေပြောပြလိုက်တော့ဩလက်စားသတ်တော့သုတ်သားမမီးဘုံမော်တင်ပြီးတော့မီးအရှုခရင်ဒီလိုပစ္စည်းတွေရသကုန်သွားပြီသွားပြီပြေးတာအဲ့ဒီလိုဟာမျိုးကသူလမ်းသူသွားတာကြက်လားသွားပြီပြည့်စည်တွေရသကိုရသကိုဆိုပြီးတော့ငါကိုတဲ့တုတ်တန်ထုတ်ပြီးတော့ထင်းပုံမော်တင်မီရှိုသူ့လင်ကိုပြောတာသူ့လင်ကတော့အားလိုက်တဲ့လူတရားနာပြိဿသူ့အမေလိုပြည့်စည်တွေရလိုက်မယ်ဆိုပြီးသူ့မိမထင်းပုံမော်တင်ပြီးမီရှိုလိုက်သေးရောတဲပြီးအိမ်ပြန်ရောက်တယ်နောက်ရကြပြောတယ်မေးတယ်ကျုံမိမခုတက်ရှင်ရောက်သေးဘူးနော်တဲ့ဟဲ့ပေးတယ်လို့ဘယ်တော့ပြန်လာတယ်ရှားဘူးယောက်ျားယုတ်မိမစကားနာထောင်းအမေကြတော့သေရအောင်ကြားဟေးဒီမှာပေးတယ်လို့ဘယ်တော့မှပြန်မလာဘူးကွယ်အမေကြပါလို့ပြန်လာတော့အမေကမီးရှို့ခန္ဓာအမေမှတ်နေလိုက်အဲ့ဒါတစ်တုံးတဲ့တောင်းထားပြီးတော့ငါလှိုင်ကူတဲ့ဝင်ပုံးလို့ဒါလှိုင်ကူတဲ့ကသူများခိုးထားတဲ့ပစ္စည်းငါအချုံရခဲ့တာ။ဗျာ။သာပြည်ပြားမလာဘူးပေါ့။လာဘူးဘယ်တော့မလာဘူး။မင်းလည်းအဲ့ဒီသွားကြင်သွား။ဟာလေးဒုက္ခပါပဲ။အော်မရကူငါအာကိုရဖြစ်ပေမဲ့လို့အခုတော့ငါအာကိုရာဖြစ်သောမယားကြောင့်လဲဒုက္ခတွေဖြစ်ခဲ့ရပါဘောလားမှန်လားပါဗျာတဲ့မယားဖြစ်သူမိမသည်ယောက်ျားများရဲ့အာကိုရာဖြစ်သောလဲအဲ့ဒီမယားကြောင့်လဲယောက်ျားတွေဒုက္ခဖြစ်တတ်ပါဗျာဒီလိုပြောလိုက်တော့တရားနာပရိသတ်ကြီးကြံ့ကြံ့နဲ့မပါတော့လဲမှတ်သွားကြ
မိမာများသည်လည်းယောက်ျားတွေကိုအကိုရာဖြစ်ပေမဲ့လို့အကိုရာဖြစ်တဲ့မိမာတွေလည်းယောက်ျားရောက်ဒုက္ခဖြစ်တတ်ပါတယ်ဗျာတို့အပြတ်မြန်ကြည့်သွားပေါ့ဒါကြောင့်မင်းသိတော်မူပါလို့ဘယ်လိုပင်ပြောတော်လဲဟေ့ငါမသိဘူးငါမသိဘူးတခေါက်တော့ငါမိအောင်ဖမ်းပေးမှန်လားပါဖမ်းမှန်လားပါဗျာသူတို့ဥတင်မောင်းမယ်ဗျာအင်းဖခင်ဒီဟိုတားကူအာကိုပါဗျာအာကိုလို့လဲတားဆူလေးတောင်းပါဗျာတားဆူတောင်းလို့တားကလေးလေးရပါဗျာဘယ်လိုပင်တားအာကိုပြီးဆူတောင်းလို့တားအာကိုရဖြစ်ပြီမယ်လို့ငင်းရွေးစဉ်အခါကြွေးတော်လဲအသက်ကြီးသွားတဲ့ချိန်ခါမှာအလုံမလုံနိုင်လို့အရာမဝင်တော့လို့လုံအားမရှိတော့လို့အဖေကိုနှင်ထုတ်သဖြင့်ဖခင်ဒီအဝေးမှာတောင်းစားပြီးတော့သူများရဲ့အိမ်ကောင်းရင်သားမှာပစ္စလက္ခသိရပါဗျာ။ဒါကြောင့်မင်းကြီးသိတော်မူပါလို့ခရလို့ဘယ်လိုမှအင်းတော်ဥတင်လို့မရတော့အဲ့ဒီချိန်ခါမှာဖရာအလောင်းတော်ကဖရာအလောင်းတော်ဖရာအလောင်းတော်ပရိသဗရအကုသလဆိုတာဘုသူ့အလောင်းတော်ဖရာအလောင်းကနေပြီးတော့အိုးတိုင်းသူပြည်သားလူများတို့ဇနဘုရားတို့ငါပြောနေတဲ့စကားဒီပင်တို့သည်ရိပ်မိကြပြီမဟုတ်တုံးတော့ရိပ်မိတယ်ပြီးတယ်ဘယ်လိုသိကြပါလဲအိုးအသင်မင်းသားလေးအသင်မင်းသားလေးရှင်မင်းအပမကပ်ပြီးတော့မင်းခါယောက်ျားလုံနေရပါစီမင်းခါယောက်ျားဖြစ်ခြင်းကြောင့်မြက်နှလူလိုက်အကြိုက်ကိုတင်းနေတော့လေဘယင်းသဘောမပေါက်လို့သူတို့ကိုယ်တိုင်ခိုးထားသည်ဖြစ်မယ်လို့ကျွန်ုပ်တို့ရိပ်မိသဘောပေါက်ကြပါသည်အသင်မင်းသားမနဲ့တိုက်ပြီးအုပ်ထုတ်တယ်ဘယင်းလည်းဟောဒီပရောဟိတ်ပုံနာသည်သူတို့ကိုယ်တိုင်ယရနာတိုက်မှာထုတ်သူတို့ကိုယ်တိုင်ပြတ်သက်ထဲမှာနေပြီးတော့မင်းအိမ်တကားဆိုသုံးငါဆင်းတွေကားထောင်တဲ့တတိုင်းအပြင်မဲ့ထွက်တရားစီရင်တင်းကုတ်ရောက်လှေကားထောင်တဲ့နန်းတော်ရောက်ရေကန်ဝင်းသုံးငါပတ်ပြီးတော့ရေကန်ဝင်းထားတာသူတို့နှစ်ယောက်ကြည်စမ်းกว่าဟဲ့ကောင်းလေဟဲ့ကောင်းလေမထားလေဒီရှင်ရဲ့မထားနဲ့ဒီပုံသားဘယ်နဲ့ပြသူတို့ကိုယ်တိုင်ခိုးပြီးတော့တက်တက်မင်းသားလေးဒုက္ခပေးမဲ့ရှင်မရင်နဲ့ပရောဟိတ်ကဲလာလေဟောတူတွေနဲ့တင်းဖုတ်တွေနဲ့ဆောက်တွေနဲ့အာလက်နဲ့ကိုယ်စီဝင်ရိုက်လိုက်တဲ့တရားနာပိဋကဟောနန်းရင်ဖြင့်အဲ့ဒီနေရာမှာတခါတည်းမာလကကြွပေးရောပေးဗလားပိဋကတယောက်แท้ละ2ယောက်2ယောက်ပါဗျာဘယ်သူလဲဘယ်သူတော့ဟမ်ဘယင်းနဲ့ပုံနာသေဗလားပြိဿကြီးသေပါဗျာခိုးလို့သေတာလားမခိုးလို့သေခိုးလို့ရပါဗျာဟောခိုးရင်တိုင်းသူပြည်သားကထားရဲ့ထားပါဗျာတိုင်းသူပြည်သားကခိုးနေတော့ကဘယင်းကထားရဲ့တခိုးဆိုတာဘယင်းကြိုက်သလားကြိုက်ပါဗျာတခိုးကတိုင်းသူပြည်သားကကိုကြိုက်တယ်ဘုန်းကြီးတွေကကိုကြိုက်တယ်လူတွေကတော့ကြိုက်တယ်ကြိုက်ပါဗျာမကြိုက်ပါလို့ခိုးရဟောခွာကြနော်မကြိုက်တော့မကြိုက်ဘူးခိုးတယ်ခိုးတာကိုရှင်မင်းမကြိုက်လို့ခိုးတော့ကတော့ဘယင်ကိုယ်တိုင်ခိုးလို့ဘယင်သေးတယ်အခုတိုင်းပြည်အုပ်ချုပ်တဲ့အစိုးရကတော့ခမရတို့ဥပဒေတွေနဲ့ထားလို့စစ်ဖို့ခိုးစစ်ဖို့လည်းမထားဘူးဟမ်အရာရှိတွေခိုးအရာရှိတွေလည်းမထားဘူးပြည်သားမျက်နှာလိုက်ပြီးထားရလားပြည်သားဥပဒေကခိုးတော်ကိုသဘောမကျလို့ဒီခိုးမှုသည်ဒီလိုသေးတတ်ပါတယ်လို့ဆိုလဲဟောဒီဇလန်းကိုကျုံနာမည်ပေးထားလိုက်တာကတခိုးဗါတဲ့ပြိတ္တာတခိုးစုံတွဲအဲသေဆုံးွဲအဲ့ဒီလိုသေတော့မှကျွတ်တို့ဖယားအလောင်းတော်ဖြစ်တဲ့ဗရကုတလလေးကိုရှင်မယင်မြှောက်လိုက်ပါတယ်ဗျာဗာမြှောက်လိုက်တော့ပြိတ္တာဖယားအလောင်းတော်လေးရှင်မင်းဖြစ်တဲ့ချိန်ခါမှာဏိကုံခဘအပိသတ်လို့တကားတော်ပင်သသည်မြေပြင်မှာထင်းတဲ့ခြေရာကိုမြင်နိုင်တော်လဲခိုးတော့ကောင်းငင်ကခြေရာကိုမြင်နိုင်တော့ငါဖယားအလောင်းဒီဗရကုသလာကတ္တဝတိထိုခါကဗရကုသလာရဲ့ဖခင်ကွယ်လို့မြတ်စွာဘုရားခေါ်ကြတော်မူသောဆုံးမသဖနှစ်ယောက်ဒိဋ္ဌိနဲ့ဝိစီကိစ္စကွာလို့သောတာပန်တည်ကြပါတယ်ဗျာတကားပါလုံးမှာမြတ်တတ္တာသမကိုစိတ်မြဲပါစေ သမကိုစိတ်မြဲပါစေ
အားလုံးကိုယနေ့ညကြွအောင်လာကြတဲ့တရားနာပိသတိချမ်းသာကြပါစေ။အားလုံးကိုယနေ့ညကြွအောင်လာကြတဲ့တရားနာပိသတိချမ်းသာကြပါစေ။အိမ်ပြန်ပို့ကြပါစို့အတ္တကေဟေပြောသမျှဟောသမျှတဲ့ကသဘောမကြပဲအပြစ်တွေ့ခဲ့လျင်ခြေရင်းနဲ့ဘုံမုံစိတ်တွေပြစ်ပြီးအသီးသီးဆောင်မိပြီတို့ကဌာနသို့နိဝတ္တန်တုသီးခမေသာပြန်ကြပေတော့နိဝတ္တန်တုမေတ္တာရေပခာဖြောင်းလိုက်မယ်ပြပညာတွေဝေးရာကမြန်စီရောခြေတရာဆွေကလျှံပြီးကိုစိတ်နှပြချမ်းသာစွာဖြင့်မှန်စွာမနေပြောင်းပါလေတော့ပြောင်းကြစေကုန်သတည်း